아저씨. 어, 미루. 아, 우리 봉루 고래리 내다리 좀 제 심장이. 오케이. 이 봉루 고래 나다니야. 너 나다 공다니 다다니세요. 어. 예. 지루 룩체야 피 바이투 지수야 호아. 강야이마 강야이. 38의 공로 승지야 호비. 잠마이 뜻이 공로 승지. 이 룩체 조 지수 피 지루 룩체야 피 고마 ยัวยัวยัวได้อารมณ์ลุลุเกตะโบอ่ะครับไอ้อะไรโหสิเอาดิลุลุขึ้นอ่ะพี่กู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 ลุမျိုးวะเนาะปักขึ้นแล้วกูลุမျိုးอยู่กูผิดติเบตะโบผิดตัวไอ้อ่ะโหอ่ะโหสิไข้นะนะสิอ่ะเยอดิกะนะสิอ่ะเยสิไข้เฉ็ดลุลุอ่ะตัวอ่ะโหตัวอ่ะโหอุ้มมาโหกูเตียตะละเปียวมาซะยิงโหกูอ่ะอะเสมเปียรอบูนี่ไม่กล้าผิดนี่แหละตะวันสะบ้ามาออมเมียนกูซะยิง ดาเนสยามีมาบ่ဟုတ်တယ်ဟုတ်เนสยานี่ပြပါလို့လို့တဲ့ဆိုတော့ညောင်းကြပါဟုတ်တယ်သူရင်ပြန်ကြားချက်တိုင်းပါအဲ့ဒါတိုင်းကိုဒီလိုလေးလိုက်လို့ရတာပေါ့ဟုတ်တယ်ဒီလိုဆိုရင်ဒီမှာခုနပြောသလိုဒီတတိုင်းမှာနောက်တစ်ခေါက်ဆိုအခုတပါခွေကြီးက30ငါးနိုင်ရှိတယ်ဆိုတော့30ငါးခေါက်ဟုတ်တယ်30ငါးခေါက်အဲ့တော့30ငါးခေါက်ဆိုတာဟိုဘယ်သူဝဲဟိုနောက်တစ်သက်ဒီမှာတိုင်လာစိုက်တာမဟုတ
မလက်စာလေးရဲ့စီခိုင်းတဲ့အတိုင်းဟုတ်လဲလုပ်ပြရတာဟုတ်လားဟုတ်အဲ့ဆိုရင်လက်စရာရှိလားလက်စရာရှိပါမလားဟုတ်ဟုတ်ကဲလက်စရာတော့ပြI'm not so changing
လက်စရာတွေအစီအမံပေးတယ်လက်စရာအလိုကျလက်စရာတွေရဲ့အဆုံးမလက်စရာတွေရဲ့စီခိုင်းတဲ့အတိုင်းဟုတ်လဲလုပ်ပြရတာဟုတ်လားဟုတ်ကဲ့အဲ့ဆိုရင်လက်စရာရှိလားလက်စရာရှိပါမှာလေဟုတ်ဟုတ်ဒီလက်စရာတော့ပြဟုတ်ကဲ့ပြင်ရှိတော့ရှိရဲ့ရှိရှိပါနားဆောင်တော့好了明白了吧我妈子干别的了嗯没有没有好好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 好哦你你要嘛那是要把你要洗的。你说你那就你那打一起啊我们去。打一起啊我跟你说。我一样讲给你们贵都贵这。那打一起一起啊。我不希望嘛那。我们去。啊打一起那个啊打一起那个。冲一个这。冲冲冲。都要洗。那是要都要洗。都要洗。嗯对吧这个说话不集中嗯集中集中哦要睡了鸡鸡嗯他对不老师比嘞我可不能去了我就他妈的可以给他去好吗先生快点快点就好一点快点就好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 အဲ့ဒီမင်းရှိခဲ့ဒီရောက်ခါခါမို့နိုင်ရောက်ခါကြည့်လို့မှာဘယ်မှာကျန်လာနေရှိသူချင်းဟွန်းအိုးဒီလိုနတ်ဆရာဖြစ်တာကိုယ့်ရဲ့မိဘတွေကနတ်ဆရာမို့လို့နတ်ဆရာဖြစ်တာလားကျန်တာကြီးလာကမှတူရဟွန်းအော်ကျင်းနေကြတာကြီးနေကြပါအချင်းနဲ့တပူမှာအချင်းနဲ့အချင်းတော်လာမို့ဟုတ်ကဲ့ကျွန်တော်ဘိုးဝိုက်လေအဲ့ဒီကစားနေစီစီအရဲ့မိဘဘိုးဘွားတွေကနတ်ဆရာမို့လို့နတ်ဆရာဖြစ်တာပေါ့ဟုတ်တယ်သူမှဘလူဘွားမျိုးဟိုနေရန်ပြန်ပြေးတဲ့ဘိုးသူကမျိုးဆက်ဆက်ဘိုးဆက်ဆက်ကိုငွေပေးရတာပေါ့နေရာနဲ့ဟုတ်ပြီအဲ့တော့အခုဟိုနတ်ကဘလူနတ်လဲချင်းလို့နတ်ကိုဘလူခေါ်လဲဘာနာမည်နဲ့ဤော်ခါမကြီးကျက်ခမ်းဘူခီယာမကြီးကျက်ခုံကြီးဤာနမဟာနီးကြီးကြီးဤာ这个你就要看不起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